เซ็งแกเนี่ยรู้ว่าเซ็งแกเจ้าเนี่ยรู้อยู่พี่ตัวรู้เชนแหละอามาคลีทิ้งพี่เหม่คลีทิ้งมาคลีไม่มีเนี่ยได้ยากวีเลยคลีฉันรู้เลยพี่เหม่รู้เยอะเลยฉันรู้ฉันรู้เซ็งแกเลยเช่นยังเอาหนี้นายทาไปจีไลน์บรูพิจารณาเนี่ยพวกเออน้ำมินต์ตัดเลยชีดเลยที่มินต์ตัดเลยน้ำมินต์ตัดเลยแต่จีไลน์บรูพิจารณาไม่สุดหรอกติ้งง่ายอ่ะโดดๆใช้ยิงคมเนี่ยตัวเราติ้งง่ายอ่ะสุรอลีตัวเราตู้สายยังอยู่ในบาดตรงนั้นเลยมาดูย่ามเลยสุดแล้วตัวตู้เป้าลูกวันตาไปเจอมาเลยสุดตัวกูเรียนยิงคมยันลูกตัวเดียวเนาะก็เลยต้องเอาเนี่ยสุดเราใส่บูอาร์อ่ะผมก็ยังเนาะยิงใส่บูอาร์เลยเราก็เลยต้องเอาเนี่ยมันก็ขึ้นเลยว่าใส่บูอาร์เลยพี่เลี้ยบพี่เอาตู้ตาตัวมีต้องตู้ก็เลยต้องเอาก็ก็เลยตามเนาะตะกี้ยิงคมหมู่บ้างอายไปบ่าเลยยังได้ใส่ลูกชาวันแล้ววันตาไปบ่าครับคําว่ากันซะมันบ่าอะแล้วพี่จริงๆมามาบ่ว่ามามาปอกแค่บ่ดอกนี่แล้วอยู่ใต้ยาชีปอกได้ดูแต่กูปอกดูเนี่ยปอกดูไปยังเหี่ยวเลยว่าตั๋วพี่ทะชิ้นนี่คาราโอเกะตั๋วส่วนเนาะตรุ๊ดเนี่ยก็เราไม่ฉากก็ไม่กูเนี่ยส่วนเนาะสู้ได้ตัวเนี่ยยังกันกลางเนี่ยว่าสอกูอ่ะเนี่ยไมค์ซุซุบลูซุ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 กูอ่ะดีใจมั้ยกะไปยาเลยพี่นะมวยซาตมี้สวยยောက်นี่ป่ะเนาะไอ้กามาဟုတ်တယ်ไอ้มวยซาตมี้สอไอ้လိုမျိုးစကျင်တာပါပြိတ္တတွေကိုလက်မခံဘူးလက်မခံဆိုပြီးကွန်မန့်နေလိုက်ရေးတာဒီဟာဟုတ်တယ်ไอ้ရိုက်တုံးကလည်းအဲ့လိုပဲပေါ့เนาะဒီနောက်ပိုင်းမှာတော့သိရမှာပါဒီมวยซาตมี้สอကိုစင်ဒီယာလက်ခံလားလက်မခံလားဆိုတာကိုကားထဲမှာလည်းတွေ့ရမှာပေါ့ဟုတ်စင်ဒီယာလို့ជីជីပြပြလက်ခံမယ်ထဲမှာထင်လားလက်ခံမယ်လို့ထင်လားคาแรคเตอร์อ่ะแหละပြောแหละว่าอม่าเนี่ยดูเลยแหละคลีเนี่ยกูเนี่ยชะท้าเลยเนี่ยตลอดดูอ่ะงงๆตรงอ่ะคลีเนี่ยแหละดูเลยเอออยวยยောက်ลาได้คลีอ่ะแหละตะบงษันเนี่ยแหละโหเลยโอเคโอเคโหคลีพีซี่เลยอ่ะတော့กูอ่ะอคู่มาတွေ့တာဟုတ်တယ်ဟုတ်တယ်โหเนเน่จี้ได้หากูเนี่ยเงยบัวย้ายไล่ได้อ่ะดิไอ้ย้ายได้เฉยหมดเลยฮะตลอดดูอ่ะเว้ยโหไอ้สวาราริยอญซองดูจี้ดาริยอตลอดดูอ่ะโอเคไอ้เนี่ยไอ้เนี่ยอดุๆတွေ့จ๋าเลยอดุๆရှိနေတဲ့အချိန်ไอ้โพสเนี่ยတက်လာတာအဲ့ဒါ तू ไลฟ์ပြတယ်ជីဟုံးเนี่ยกูเนี่ยตาดูเลยไงตะเกยกูดูดาဟုတ်တယ်တချို့ဟာတွေကျတော့လေဟိုအခြေအနေကကိုကတွန်းပို့သွားတာပေါ့နော်အခြေအနေကကောင်းမှုအတွက်ဖြစ်သွားတာရှိတယ်အဲ့ဒါ ဆိုလဲကောင်းမှုဖြစ်သွားတာတမေရှာရင်တော့အဲ့လိုတွေ့တာတွေ့ချင်မှတွေ့မှရချင်မှရတယ်အဲ့လိုတူတဲ့ကလေးကိုအဲ့လိုမတွေ့ခဲ့ဘူးဒီကလေးလေးတွေကျတော့ idea တင်လို့မှမရတာသူကအဲ့လိုဖြစ်နေတာဒါတော့ကောင်းသွားတာပေါ့ဩအဲ့ဒါလည်းအဲ့လိုအရင်ဆဲတော့ဟိုကိုကအမှန်တိုင်းပြောရင်ဆဲခံရကြောက်တယ်လေအဲ့ကြောင့်မလို့ဟိုကိုယ်တော့တိတ်အဲ့လိုမရှာဘူးကောက်ကိုအေးဆေးပဲနေရကွာအဲ့လိုမျိုးတွေဆိုဒီလိုမျိုးတွေဆိုအဲ့လိုစိတ်မကောင်းပေါ့နော်စိတ်မကောင်းဆိုတာဒါရုပ်ရှင်ရိုက်နေရပါတို့ရုပ်ရှင်ရိုက်တာမေ့တော့မှာဆိုအပြင်ကနဲ့တခြားစီပေါ့နော်နော်စင်ဒီနဲ့သုံးဆက်ကခြားတယ်ဒါတော့သူ့တော်တော်လေးကိုရီးယားဘေးကနေအများကြီးပြောပြထားတာစိတ်ကိုငြိမ်အောင်ထားဖို့ဆဲခံရမယ်ဆိုတာအစိုးရကသူ့ပြောထားတာဘာမှမတုံ့ပြန်နဲ့အများကြီးချူပြောထားတာဒီဇက်ကိုငြင်းနေကြောက်တယ်ပေါ့နော်အများကြီးချူပြောထားတာတော့မှသူခံစားရတယ်ကိုရခံစားရမှာဆိုတော့လေအားလုံးဝိုင်းမိသတိပေးတာအလုံးအမြင်နဲ့သတိပေးတာအဲ့ဒါကိုပဲခန်းစားရတယ်ဟုတ်တယ်ရုပ်ရှင်မဲ့နဲမှာလားအဲ့လိုမျိုးပုံစံမျိုးပြင်မှာကြတော့မရဘူးရမ်းစိတ်အားငယ်တတယ်လို့ဒီတည်းလေးမစင်ညာလေးဒီစေခါဆိုတော့စလာတဲ့အလိုအစဲခံရမယ်ဆိုတာလည်းသိတယ်ပေါ့နော်ဒီကဘန်ကာရက်တာတွေလောက်ထားတာဆိုပြီးတော့အဲ့လိုမျိုးလုံးဝမဖြီးပဲနဲ့အကျန်းနေကြီးပဲဆိုတော့လေပြောကြမယ်ဆိုတာလည်းအဲ့လိုမျိုးသိပါတယ်အဲ့ကြောင့်မက်ခိုင်ဦးတော်မှတချို့တွေကပြောတယ်ပရာဟိတာလောက်တာကိုမိမိသွားတယ်ပေါ့နော်အဲ့လောက်ထိ item ကောင်းတယ်ဆိုပြီးတော့ပြောကြတာပေါ့မယူစေချင်ဘူးဟမ်မယူစေချင်ဘူးလူပြိုကြီးတွေပဲကောင်းတယ်အော်မော်လင်းမမောင်နှမဆိုအခုဆိုရင်တို့မှရည်စားမရှိတော့အပြင်နေပါကြီးသွားမယ်ဆိုရင်ဟယ်လိုကိုကြီးမမလေးဘညာမမလေးဒီမှာသွားမယ်ဆိုချွတ်ချွဝုန်းဆိုထွက်လာတယ်ဥမာကွာအဲ့လိုဘေးနားမှာအတွဲလေးရှိရဆိုရင်ဟိုဘက်ကို report တင်ရမှာလေးတို့ကဒီကဲအဲ့အကြောင်းမလို့ကဲကြည့်စမ်းဘယ်တော့ကောင်းလဲသူဟုတ်တယ်ချစ်တာနော်လူပြိုကြီးလောက်ငားတယ်မပြောမိပါဘူးနော်ဒီမှာဆင်ငယ်ပဲလားစင်ငယ်နှစ်ယောက်လုံးကစင်ငယ်ပြီးတော့ကြားရလူပြိုကြီးဖြစ်သွားလို့ရှင်လဲအမကလေးထိန်ပေးမယ်ကလေးထိန်မှာကလေးမွေးပြီးရင်းနဲ့တယောက်ပေးတယ်ကလေးချစ်လို့တယ်ပေးမယ်လို့ပြောတာလေကျွန်တော်တို့စင်ငယ်တွေအချင်းချင်းတော့ညှိနှိုင်းထားပေးပြီးကြီးလိုက်ရင်ဘယ်လိုဖြတ်တန်းကြမှာလဲနေဖို့အဲနောက်မင်းသားတက်လက်ရှိသေးတယ်ဒီမင်းသားတက်လက်ရဲ့နောက်မင်းသားတက်လက်ရဲ့အသက်ကြီးလိုက်ရင်ဘယ်လိုဖြတ်တန်းမယ်ဆိုပြီးတော့စင်ငယ်တွေကြီးပဲပြောတော့ပါနာမည်ကြီးပဲကိုလည်းစင်ငယ်လိုပဲနော်သူတို့အတူတူပဲသူကအိမ်ဆောင်သားကြတာအရင်တိုင်းပဲအရင်တိုင်းပဲအရင်တိုင်းပဲအဲ့လိုဒီအိမ်ဆောင်တဲ့ကြီးလိုမျိုးဖြစ်သွားတာမျိုးတသက်ကြီးခွဲနေတာမျိုးမရှိဘူးဘာဖြစ်လို့လဲဆိုတော့တယောက်ကြားပါအများနဲ့ခေါ်လာကိုကလည်းအဲ့လိုမျိုးရိုးရာလဲသူတို့ရှိမှတစ်ခါမှမရှိဘူးထိုင်နေမှတယောက်တနေရယောက်ျားလေးအသက်မင်းကလေးသက်သက်အဲ့လိုထိုင်တာအဲ့လိုမျိုးဆိုတော့သူတို့ကသူတွေတို့ကိုလည်းအားကြမှာမပါကိုစင်းနဲ့လည်းတငယ်ချင်းလိုဖြစ်ပြီးတော့ငယ်ချင်းတယောက်ထပ်တူတယ်ထပ်တူတဲ့သဘောပဲအဲ့လိုပဲဖြစ်သွားအဲ့လိုဖြစ်သွားကူက